အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့တင်ဆက်ပေးဖို့ရှိတဲ့အကြောင်းအရာကတော့လက်ရှိ Borussia Dortmund ရဲ့ခြေစွမ်းပြနေတဲ့လူငယ်တိုက်စစ်မှုဟာလန်တယောက်ဘလို့ပုံစံမျိုးနဲ့ကြိုဖြတ်ခဲ့ပြီးကမ္ဘာအကောင်းဆုံးဆင်းဝင်လာတဲ့တိုက်စစ်မှုဖြစ်ရောက်ရှိလာခဲ့တယ်ဆိုတဲ့အကြောင်းတွေကိုအဓိကဖော်ပြပေးမှာဖြစ်ပါတယ်ဆိုတော့နော်ဝေးလူငယ်တိုက်စစ်မှုလေးဟာလန်တယောက်သူ့ဘဝအခက်အခဲတွေနဲ့ထိပ်တန်းတိုက်စစ်မှုတယောက်အဖြစ်ကိုရောက်ရှိလာပုံအသေးစိတ်တွေကိုဒီကနေ့ကြည့်ရှုနားဆင်ရမှာလည်းဖြစ်ပါတယ်ပြီးခဲ့တဲ့ဆောင်းရာသီအတွင်းမှာဩစတြီးယားကလပ်ဆောက်ဘက်ကနေယူရိုတန်း20ကျော်နဲ့ရောက်လာခဲ့တဲ့နော်ဝေးလူငယ်တိုက်စစ်မှုဟာလန်ကတော့လက်ရှိမှာကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေတဲ့တူအဖြစ်သတ်မှတ်ခံထားရပြီဖြစ်ပါတယ်။ဂိုးသွင်းတည်ကြတဲ့ဟာလန်ဟာဘွန်ဒက်လီဂါမှာခက်မြန်မြန်အခြေကျလာခဲ့ပြီးသူ့ရဲ့စွမ်းရည်တွေကြောင့်ပဲဥရောပထိပ်တန်းအသင်းကြီးတွေကပါစိတ်ဝင်စားခြင်းခံရတာပါဆိုတော့အသက်20တောင်မပြည့်သေးတဲ့နော်ဝေးလူငယ်တိုက်စစ်မှုလေးရဲ့ဘဝဖြတ်သန်းမှုတွေကိုလေ့လာကြည့်မယ်ဆိုရင်တော့နော်ဝေးလူငယ်တိုက်စစ်မှုဟာလန်ကိုဖခင်ဖြစ်သူက Leeds United မှာကစားတော့2000ပြည့်နှစ်မှာမွေးဖွားခဲ့တာလည်းဖြစ်ပါတယ်အင်္ဂလန်မှာမွေးဖွားခဲ့တဲ့ဟာလန်အတွက်အင်္ဂလန်လက်ရွေးစင်အသင်းမှာပါဝင်ကစားဖို့အခွင့်အရေးရှိပေမဲ့နော်ဝေးကိုသာကိုစားပြုရွေးချယ်ထားသူလည်းဖြစ်ပါတယ်ဖခင်ဟာလန်ဟာနော်ဝေးကလပ်ဘရိုင်နီကစားမှာကစားရင်အောင်မြင်မှုရခဲ့ပြီးနောက်1993ခုနှစ်မှာအင်္ဂလန်ကိုပြောင်းရွှေ့ကစားလာခဲ့တာပါဟာလန်ကိုမွေးဖွားခဲ့ပြီး3နှစ်အကြာမှာသူ့ရဲ့ဖခင်ကဒဏ်ရာပြဿနာတွေနဲ့အသက်30မှာပဲအနားယူခဲ့ရတာလည်းဖြစ်ပါတယ်အဲဒီတုန်းကအညာတာကင်းမဲ့ခဲ့တဲ့မန်ချက်စတာယူနိုက်တက်ရဲ့အသင်းကောင်းဆောင်ရိုင်းကင်းရဲ့ဖြတ်ထုတ်ခဲ့မှုကြောင့်သူ့ရဲ့ညာဘက်ဒူးမှာပြင်းထန်စွာဒဏ်ရာရခဲ့တာပါအဲ့ဒီဒဏ်ရာနဲ့ပဲနောက်ဆုံးမှာတော့ဘောလုံးလောကကိုစောစောစီစီအနားယူခဲ့ရသူလည်းဖြစ်ပါတယ်ဒီလိုနဲ့ထိပ်တန်းကစားသမားဘွားကိုစောစောစီစီကုံဆုံးသွားခဲ့တဲ့ဟာလန်ရဲ့ဖခင်ဖြစ်သူကတော့မိသားစုနဲ့အတူနော်ဝေးကိုပြန်သွားခဲ့ပါတယ်အဖေဟာလန်ကဘောလုံးလောကကိုကြောခိုင်းခဲ့ပြီးနောက်နော်ဝေးမှာအိမ်ချမ်းမြေတိဆောက်သူဖြစ်လာပါတယ်သူချစ်တဲ့ဘောလုံးအားကစားကိုတော့သူ့ရဲ့သားဖြစ်သူဟာလန်အတွက်အားပေးကစားစေခဲ့တာပါဒီလိုနဲ့ဟာလန်ကအဖေချေယာကိုနင်းပြီးနော်ဝေးကလပ်ဘရိုင်နီရဲ့လူငယ်အကယ်ဒမီမှာပါဝင်နိုင်ခဲ့ပါတယ်အဖေဟာလန်ဖြစ်သူက Nottingham Forest, Leeds United နဲ့ Manchester City အသင်းတွေရဲ့ခံစစ်နဲ့ကွင်းလယ်နေရာတွေမှာကစားခဲ့ပေမဲ့ဟာလန်ကတော့လူငယ်PPတိုက်စစ်ကိုပိုအားတန်တာကြောင့်တိုက်စစ်မှုအဖြစ်ပြောင်းကစားခဲ့ပြီး Brighton အသင်းကိုချက်ချင်းရောက်သွားခဲ့တာလည်းဖြစ်ပါတယ်သူ့ရဲ့တိုက်စစ်ကစားပုံကိုလည်း Brighton ရဲ့ကလပ်နီးပြ Branson ကချက်ချင်းသဘောကျခဲ့ပြီးလူငယ်အကယ်ဒမီမှာရွေးချယ်ခဲ့တာပါBrighton ရဲ့နီးပြဖြစ်သူကတော့ဟာလန်နဲ့ပတ်သက်ပြီးသူ9နှစ်တုန်းကသူ့ထက်တစ်နှစ်ပိုကြီးတဲ့အုပ်စုတွေနဲ့ရုံတွင်းမှာလေ့ကျင့်မှုတွေကစားတော့ကျွန်တော်ဟာလန်ကိုပထမဆုံးတွေ့ခဲ့ဘူးတာပါသူကအရင်ဆုံးထိတဲ့ဘောလုံး2ချက်နဲ့တင်ဂိုးရသွားပါတယ်ကလပ်မှာစတင်မစားခင်ကတည်းကသူအရန်ကောင်းနေခဲ့တယ်လို့ Branson ကချီးကျူးခဲ့တာပါဟာလန်ကတော့သူ့နဲ့ရွယ်တူအတန်းမှာစတင်ကစားရတယ်ဒါပေမဲ့သူကအခြားကစားသမားတွေထက်အရန်ကိုကောင်းနေခဲ့တော့ကျွန်တော်တို့6နှစ်အောက်အတန်းကိုချက်ချင်းခေါ်ယူခဲ့ရတာပါ2005ခုနှစ်မှာတော့ကလပ်ကစနေတင်းကနေမှာအမြဲဖွင့်တဲ့ရုံတွင်းမြက်ခင်းတူကွင်းကိုဖွင့်ခဲ့ပါတယ်ဟာလန်နဲ့အခြားကစားသမားအယောက်20လောက်အဲ့ဒီမှာတွေ့ပြီးကစားကြတာပါသူကတနည်းငယ်တော့ပြိုင်ဘက်တွေအတွက်လူကောင်းသေးနေသလိုအရက်ကလည်းအခြားသူတွေနဲ့ရှင်ရင်နှိမ့်နေပေမဲ့ဟာလန်တယောက်ဂိုးတွေရအောင်သွင်းနိုင်ခဲ့ပါတယ်သက်17နှစ်အရွယ်ရောက်လာချိန်မှာဟာလန်ဟာအောင်မြင်မှုကြီးကြီးမားမားရလာလိမ့်မယ်လို့ကျွန်တော်တို့အားလုံးကသိလာခဲ့ကြတာပါဟာလန်ဟာ Brighton အသင်းရဲ့လူငယ်အရန်အသင်းမှာ14ပွဲအထိကစားပြီး18ဂိုးအထိသွင်းနိုင်ခဲ့ပါတယ်2015-16ရာသီမှာသူအရန်ကောင်းခဲ့တဲ့ခြေစွမ်းကြောင့်ပဲဟာလန်တယောက်နော်ဝေးရဲ့အသက်15နှစ်အောက်လက်ရွေးစင်အသင်းဖြစ်နိုင်ငံတကာမှာပါဝင်ခွင့်ရလာခဲ့ပါတယ်ဒီလိုနဲ့နော်ဝေးလူငယ်လက်ရွေးစင်အသင်းမှာဟာလန်ဟာ1900ပြည့်လွန်နောက်ပိုင်းမှာဖေဖြစ်သူရဲ့စီနီယာဟာလန်အသင်းနဲ့ကစားပေါ်ဖြစ်ခဲ့မှုတဲ့ Grana Holly နဲ့ကြုံတွေ့ခဲ့ရပါတယ်တိုက်စစ်ဖြစ်ဟာလန်ကိုကစားတာကိုသူကလည်းအရန်သဘောကျတယ်ဒါပေမဲ့အဲ့ဒီချိန်သူ့ရဲ့ကိုလုံးကိုတွေကသေးနေတာကထိတ်တန်းကိုရောက်ဖို့အဟန်တာဖြစ်ခဲ့တယ်လို့ဆိုခဲ့ဘူးပါတယ်15နှစ်သားဟာလန်ဘောလုံးကစားတာကိုကျွန်တော်ပထမဆုံးတွေ့တော့သူကတော်သေးနေခဲ့တာပါအဲ့ဒီချိန်တုန်းကကြန့်ခိုင်မှုရတော့သူဟာအားနဲ့နေခဲ့ပါတယ်လို့ဟာလီကပြောကြားခဲ့တာလည်းဖြစ်ပါတယ်2016ခုနှစ်မေမှာတော့ Brighton ရဲ့စီနီယာအသင်းရဲ့နီးပြလာဆင်ထုတ်ပယ်ခံရလို့ဟာလန်ရဲ့လူငယ်နီးပြဖြစ်တဲ့ Branson ကစီနီယာအသင်းမှာယာယီနီးပြအဖြစ်ခန့်အပ်ခံခဲ့ရပါတယ်ဒါဟာလန်တို့တော့သူ့ရဲ့ကစားမဘဝတက်တန်းတစ်လျှောက်အကြီးမားဆုံးပြောင်းလဲမှုတစ်ခုနဲ့ရင်ဆိုင်ခဲ့ရတာပါလူငယ်အသင်းမှာကလေးကလက်တွဲလာခဲ့တဲ့ဟာလန်ကို Branson ကအသက်15နှစ်အရွယ်မှာတင်အသင်းကြီးရဲ့တိုက်စစ်ပိုင်းမှာပွဲထွက်ကစားစီခဲ့ပါတယ်ဆဆချင်းတော့ Branson ကဟာလန်ကိုညာဝင်းမှာအသုံးပြုခဲ့တာပါပွဲအနှဲငယ်ကစားခဲ့ပြီးတဲ့နောက်မှာတော့ဟာလန်ပေါ်ကိုယုံကြည်မှုရှိလာခဲ့ပြီးနောက်ထောင်တိုက်စစ်မှုနေရာကိုပြောင်းလဲသုံးလာခဲ့ပါတယ်အသက်15နှစ်အရွယ်နဲ့အသင်းကြီးရဲ့တိုက်စစ်ပိုင်းကိုဥဆောင်ကစားခွင့်ရလို့ဟာလန်တယောက်အဲ့ဒီရာသီမှာအထူးခြေစွမ်းမပြနိုင်ခဲ့ပါဘူးဒါပေမဲ့အဲ့ဒီနောက်ဟာလန်ဟာဂျာမနီကဟော်ဖဟင်းအသင်းကိုအဆန်းသွားရောက်ကစားခဲ့ပါသေးတယ်အဲ့ဒီလိုအဆန်းသွားကစားခဲ့ပြီးတဲ့နောက်နော်ဝေးရဲ့ဂန်ဝင်ကစားမဟောင်းဆိုရှာကင်တွယ်နေတဲ့မိုလ်ဒီအသင်းကိုပြောင်းရွှေ့ကစားခွင့်ရခဲ့တာပါ
နော်ဝေး U15 အောက်အသင်းနဲ့စတင်ကစားကလေးကနိုင်ငံအဆင့်နဲ့နိုင်ငံအဆင့်ကင်းထောက်တွေကဟာလန်နောက်ကိုလိုက်လာကြပါတယ်နိုင်ငံအသင်းနဲ့ဂိုးစသွင်းလိုက်တော့နောက်ပိုင်းမှာကင်းထောက်တွေကသူ့ကိုပိုးပြီးစိတ်ဝင်စားလာခဲ့တယ်လို့နီးပြဟောင်းဘရန်ဆန်ကဆိုခဲ့တာပါဟာလန်မှာထူးခြားတဲ့အချက်တစ်ချက်ရှိပါသေးတယ်အဲ့ဒါကတော့ဘသူတွေကသူ့ကိုစောင့်ကြည့်နေလဲစိတ်ဝင်စားတာပါတငယ်ချင်းတွေနဲ့အပျော်ကစားနေတာလားနိုင်ငံအတွက်ကစားနေတာလားသူဂူးမဆိုင်ပါဘူးဘသူကမှလည်းမကြောက်ဘူးသူ့ရဲ့ပြိုင်ဘက်တွေကိုလည်းသူကအမြဲတမ်းလေးစားသူပါသူဟာဘယ်အဆင့်မှာပဲဖြစ်ဖြစ်ဘောလုံးကစားရတာကိုဘောလုံးလိုပဲစိတ်ထဲမှာထားပြီးဖျားတွေကိုကင်းအောင်စူးစမ်းသူတယောက်ဖြစ်တယ်လို့ဘရန်ဆန်ကထပ်ပြီးချီးကျူးခဲ့တာလည်းဖြစ်ပါတယ်နော်ဝေးကလပ်မိုဒီမှာပြောင်းတော့သူဟာအဲ့ဒီအသင်းအတွက်ရန်ကိုကောင်းလွန်နေခဲ့တာပါဟာလန်ဟာအနာဂတ်ကိုရှာဖွေနေသူဖြစ်ပြီးကွင်းတွင်းမှာလည်းသူ့လုပ်ကိုသူလှုပ်ဆောင်နေစေဖြစ်ပါတယ်မိုဒီနဲ့200ဒီကစားခဲ့ပြီးနောက်ဟာလန်ဟာ professional ကစားသမားဘဝနောက်ထပ်အဆင့်မြင့်တဲ့ဩစတြီးယားက Southwark အသင်းကိုပြောင်းရွှေ့ခွင့်ရခဲ့ပါတယ်2019ခုနှစ်ဇန်နဝါရီမှာတော့ဟာလန်က Southwark အသင်းကို9နှစ်စာချုပ်နဲ့ပြောင်းရွှေ့လာတာပါအသင်းကိုစားရောက်တဲ့ဇန်နဝါရီကာလမှာရုန်းကန်မှုတွေစတင်ရှိခဲ့ပေမဲ့သူ့ဘော်ကိုနီးပြယုံကြည်မှုရအောင်များစွာကြိုးစားခဲ့ရတာပါ6လအကြာမှာတော့ဟာလန်တယောက် Southwark အတွက်ပထမဆုံး hat-trick ကိုသွင်းယူနိုင်ခဲ့ပါတယ်ဩစတြီးယားဖလားပြိုင်ပွဲတစ်ခုဖြစ်တဲ့ Brandon နဲ့အသင်းဘက်ကိုဟာလန်က hat-trick သွင်းနိုင်ခဲ့တာပါဩဂတ်လမှာတော့ဟာလန်ဟာနောက်ထပ်လိပြိုင်ပွဲတစ်ခုမှာ hat-trick ထပ်မံရယူခဲ့ပြီးနောက်သူ့ကိုဥရောပကကင်းထောက်တွေကသတိထားမိလာကြပါတယ်2018-19ပထမရာသီဝက်မှာရောက်လာခဲ့တဲ့ဟာလန်ကပြိုင်ပွဲရဲ့9ပွဲပဲကစားခွင့်ရပြီးလိပြိုင်ပွဲ2ပွဲမှာတကူသွင်းခဲ့ပါတယ်2019-2020ရာသီကတော့ဟာလန်ရဲ့ဘောလုံးမဘွားကိုပြောင်းလဲစေခဲ့တဲ့ရာသီပါဟာလန်ဟာအဲ့ဒီရာသီမှာအကောင်းဆုံးခြေစွမ်းပြခဲ့ပြီး Southwark အတွက်လိပြိုင်ပွဲရဲ့14ပွဲမှာတင်16ဂိုးထိသွင်းယူနိုင်ခဲ့သလိုပြိုင်ပွဲရဲ့22ပွဲမှာ28ဂိုးထိရခဲ့တာပါဟာလန်ကိုဥရောပစင်မြင့်ကိုတက်စေခဲ့တဲ့ပွဲကတော့ဥရောပချန်ပီယံလိပြိုင်ပွဲရဲ့အုပ်စုအဆင့်ဂတ်နဲ့ပွဲဥအတွက်ပွဲပါ6ဂိုး2ဂိုးနဲ့နိုင်ခဲ့တဲ့ပွဲမှာ Southwark အတွက် hat-trick သွင်းခဲ့တာပါဒါဟာ Southwark အသင်းအတွက်ဒီနေ့ရာသီ22ပွဲအတွင်း4ချိန်မြောက် hat-trick သွင်းနိုင်ခဲ့တာဖြစ်ပြီးဥရောပစင်မြင့်ကိုတက်လန်းလာစေခဲ့တဲ့သူ့ရဲ့ခြေလမ်းသစ်ပဲဖြစ်ပါတယ်ဥရောပချန်ပီယံလိပြိုင်ပွဲမှာဆယ်ကျော်သက်တူးအနေနဲ့မှတ်တမ်းတွေများစွာရေးထိုးနိုင်ခဲ့တဲ့ဟာလန်ဟာဥရောပကလပ်အသင်းကြီးတွေများစွာစိတ်ဝင်စားခြင်းခံခဲ့ရပါတယ်အသင်းပြောင်းဖို့စဉ်းစားလာတဲ့ဟာလန်ကိုထိပ်တန်းအသင်းတစ်သင်းကိုရောက်ရှိစေဖို့အဓိကကြိုးကင်ပေးခဲ့သူကအီတလီနာမည်ကျော်အေဂျင့်မီနိုရီယိုလာပဲဖြစ်ပါတယ်သူကဟာလန်ကိုဒေါ့မန်မန်ချက်စတာယူနိုက်တက်ရီယယ်မက်ဒရစ်နဲ့ဂျူဗန်တက်စ်တို့အသင်းတွေအပြင်သူ့ဖခင်ရဲ့အသင်းဟောင်းမန်ချက်စတာစီးတီးအသင်းတွေနဲ့ပါဆက်ခဲ့တာပါယူနိုက်တက်ကိုရောက်ဖို့အရန်ကိုနီးစပ်ခဲ့တဲ့စီးတီးမှာဂျူဗန်တက်စ်နဲ့လက်တွဲဖို့လည်းအရန်အခွင့်အရေးများခဲ့ပါတယ်ဒါပေမဲ့အကြောင်းကြောင့်ပြက်ပြယ်ခဲ့ပြီးဘူရီရှာဒေါ့မန်ကိုယူရို30တဲ့နဲ့ရောက်သွားခဲ့တာပါဒေါ့မန်ကတော့သူ့ရဲ့ကစားမဘွားနောက်ထပ်ခြေလန်းလေကားတစ်ခုဖြစ်ပြီးဟာလန်ဟာအမြင့်ဆုံးကိုပြန်တန်းနေပါပြီဒေါ့မန်မှာရောက်လာပြီးကလေးကစံချိန်နေဇက်တိုက်တင်နေတဲ့ဟာလန်ဟာဂျာမန်ဘွန်ဒက်စ်လီဂါရဲ့6ပွဲမှာလည်း10ဂိုးထိသွင်းထားပြီးပြိုင်ပွဲသမိုင်းတစ်လျှောက်ဒုတိယအမြန်ဆုံး10ဂိုးသွင်းသူအဖြစ်သတ်မှတ်ခံထားရတာပါသူသွင်းခဲ့တဲ့ဘွန်ဒက်စ်လီဂါ10ဂိုးကလည်းမိနစ်940သာကြာခဲ့ပြီးဒါဟာကလပ်သင်းသမိုင်းတစ်လျှောက်မှာဒုတိယအမြန်ဆုံး10ဂိုးသွင်းနိုင်သူပါဟာလန်ကချန်ပီယံလိမှာလည်းပဲရစ်စိန့်ဂျာမန်ကိုရေးနှိမ့်ခဲ့ပေမဲ့ချန်ပီယံလိ6ပွဲမှာ10ဂိုးသွင်းခဲ့တဲ့သူဟာဆယ်ကျော်သက်ကစားသမားတစ်ယောက်အနေနဲ့ဥရောပချန်ပီယံလိပြိုင်ပွဲရဲ့အမြန်ဆုံး10ဂိုးသွင်းနိုင်တယ်လို့ဒီနေ့ရာသီပြိုင်ပွဲရဲ့34ပွဲမှာ40ဂိုးထိသွင်းနိုင်ခဲ့တဲ့ဂိုးသွင်းစံရည်ကိုလည်းရလာခဲ့တာပါဒါဟာဥရောပမှာအများဆုံးသွင်းထားတဲ့စံချိန်ဖြစ်ပြီးအသက်19နှစ်သားလေးရဲ့အမခန်းစွမ်းရည်ပဲဖြစ်ပါတယ်ဇန်နဝါရီကာလမှာခေါ်ထားတဲ့ဟာလန်ကိုယူရို30ကျော်ပေးထားတဲ့အနေထားကနေလက်ရှိချိန်မှာဆိုရင်တော့သူ့ရဲ့ဂိုးသွင်းစွမ်းရည်တွေနဲ့သူ့ရဲ့တန်ကြေးကိုမြင့်တင်လို့ပေးနေပါပြီဟာလန်ကိုရီယယ်မက်ဒရစ် PSG လို့အသင်းတွေကပြစ်မှတ်ထားလာတဲ့အချိန်လက်ရှိမှာတော့နော်ဝေးလူငယ်ကစားသမားလေးရဲ့ဈေးကွက်ပေါက်ဈေးကတော့အနည်းဆုံးယူရို80နဲ့အထက်ကိုရောက်ရှိလို့နေပြီဖြစ်ပါတယ်သူဟာဘောလုံးစွမ်းရည်အရန်မြင့်မားတဲ့ကစားသမားတစ်ယောက်မဟုတ်ပေမဲ့ခွင့်ရေးကိုတစ်ချိန်ရရင်တကိုးဖြစ်ပြောင်းလဲနိုင်စွမ်းရှိတဲ့သူ့ရဲ့ဂိုးသွင်းစွမ်းရည်နဲ့တိကျတဲ့ဂိုးသွင်းတေချာမှုတွေကိုပိုင်ဆိုင်ထားသူဘောလုံးပေါ်ကိုအာယုံစူးစိုက်မှုရှိတဲ့သူ့ရဲ့ပင်ကိုစရိုက်ကြောင့်မကြာမီအချိန်ကာလအတွင်းမှာပဲကမ္ဘာအကောင်းဆုံးဘောလုံးသမားတွေကိုသာပေးအပ်လေးရှိတဲ့ဘာလွန်ဒေါလို့ခေါ်တဲ့ရွှေဘောလုံးဆုကိုရရှိနိုင်ဖို့ခွင့်ရေးတွေကတဖြည်းဖြည်းနဲ့နီးစပ်လာမှတေချာနေပြီဖြစ်ပါတယ်ဒါတွေကတော့ဘူရီရှာဒေါ့မန်ကိုရောက်လာပြီးသက်19နှစ်နဲ့ခြေစွမ်းပြနေတဲ့နော်ဝေးလူငယ်တိုက်စစ်မှုဟာလန်ရဲ့ဘဝဆက်ကြောင်းနဲ့ဥရောပထိပ်တန်းစင်မြင့်ကိုသူတက်ရောက်လာခဲ့တဲ့အကြောင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ